ဟုတ်ကဲ့ဗျာအဲ့တော့ဒီစမီးဆွဲမှာဒီတဲကုံမြို့နယ်အတွင်းမှာမြို့နယ်မြို့သေးခုနဲ့ဖွဲ့စည်းထားတာပေါ့တဲကုံမြို့နယ်ဟာစမီးဆွဲပရိယောအင်းမှာတဲကုံဆိုပြီးတော့ဖွဲ့စည်းထားတယ်အဲ့တော့လွန်ခဲ့တဲ့ဒီတလားပိုင်းနောက်ကဆိုရင်ပရိယောမှာဖောက်ထွန်းမှုတွေညားတယ်အဲ့ဒီကနေရွေ့လာပြီးတော့၃လပိုင်းမှာဆိုလို့ရှိရင်စမီးဆွဲမှာဒီဆိုင်ငယ်ခိုးမှုတွေဆိုင်ငယ်၅စီးလောက်ဒါခိုးသွားခိုးခံရတယ်ပေါ့ဆိုင်ငယ်၅စီးတိတိအခိုးခံရတယ်နောက်၄လပိုင်းနဲ့မှာဆိုရင်ဆိုင်ငယ်၂စီးထပ်ပြီးတော့ဒါခိုးခံရတယ်အဲ့ဒီမူလဆိုင်ငယ်၅စီးပါစဉ်ကလေးကကျွန်တော်တို့ဒီမြို့နယ်အစဉ်အစည်းအဝေးတွေမှာကျွန်တော်တက်ဆိုင်ရာမြို့နယ်ကိုတင်ပြပါမယ်ဒီလိုဖြစ်နေတယ်ဖြစ်နေတာကိုမြို့ကန်နေနေနဲ့ရတယ်ပဲဟိုမြို့ကန်နေကိုယ်တိုင်ပါဝင်နေပေါ့ကလေးကင်းနေပါကင်းနေဒါစဝင်ဝိုင်းဝန်းပို့အောင်ပြီးတော့ဆောင်ရွက်ပေးရမလားဆိုတော့မြို့နယ်မှုတို့ကလည်းအဲ့ဒါလောက်ကြီးမလိုပါဘူးဆိုပြီးတော့တုံ့တက်တယ်နောက်ပြီးရင်ကျွန်တော်ဆက်ပြီးဖြစ်လာတာကဘာလဲဆိုတော့အဲ့ဒီဆိုင်ငယ်ကိုမှု8စီးပြီးတဲ့အချိန်မှာဒီတချမ်းကာလမှာခါတွင်းမှာဆိုင်နဲ့ဆိုင်ဈေးတွင်းကဆိုင်နဲ့ဆိုင်ပေါက်ထွန်းလာခံရတယ်ဒီဈေးတွေကဆိုင်နဲ့ဆိုင်ဖောက်ဆွနာခံရတဲ့အချိန်မှာဒီရက်ပိုင်းတွေမှာပဲကျွန်တော်တို့ဒီအိမ်လေးတွေကပေါ့ဒီပန့်နေမော်တာတွေကိုဖြုတ်ပြီးတော့ခိုးတာလေးတွေရှိတာလေငါခိုးငါကြိမ်ပေါ့အဲ့တော့ဟိုဒီအကြီးကြီးကနေပြီးတော့သေးသေးလေးထီအောင်ရွေ့လာတာဒီဟိုအဖွဲတူချင်းမှတူမယ်မူလဒီဆိုင်ငယ်ခိုးတဲ့အဖွဲစည်းကိုဒါရက်တစ်ဖွဲအနေနဲ့ထိထိရဲရဲအကောင့်တွေမဖော်နိုင်ဘူးဒါဖော်ထုတ်ဖန်းစည်းခြင်းမပြုတ်နိုင်တဲ့အတွက်ဒီကြံတဲ့ဒီသေးသေးမွားမွားလေးတွေကလည်းပဲဆက်ပြီးတော့နေကန်နေနေနဲ့ဒါမျိုးလေးတွေပြုတ်လောက်လာတာလေဖြစ်ကောင်းဖြစ်နိုင်ပါလေအဲ့တော့ကြီးကြီးကိုမနိုင်ဘူးဆိုလို့ရှိရင်ဒီလိုသေးလေးလေးလည်းဆက်ဖြစ်လာတယ်ဒေတာအနေနဲ့မတည်နိုင်ရင်ဖြစ်လာပါလိမ့်မယ်အဲ့တော့ဒါလေးကိုတော့ထိထိရောက်ရောက်သက်ဆိုင်ရာရေတပ်ဖွဲ့နေနေဒါထိထိရောက်အကောင့်တွေပေါ်ဆောင်ရွက်စေပါမယ်ဗျာ